အိမ်မှာခဏလာတဲ့ပုဂ္ဂိုလ်ကိုဘာလို့ခေါ်လဲဧည့်သည်တဲ့ဒါကြောင့်ဦးဇင်းတို့အားလုံးဟာဧည့်သည်တွေလားအိမ်ရှင်တွေလားဧည့်သည်တွေခဏလေးလာတာမကြခင်ပြန်သွားရဤလူဘဝရောက်လာကြခဏဧည့်သည်ပါမခေါ်ပဲသာဤလူရွာရောက်ကလာခဲ့တာမနှင်ပဲသွားကံတရားစေစားရာသို့သာတွေးကြုံခဏခွဲခွာကြလောကဓမ္မတာဤလူဘဝရောက်လာကြခဏဧည့်သည်ပါမခေါ်ပဲသာဤလူရွာရောက်ကလာခဲ့တာလူဘုံလူဒါနရောက်လာပြီလို့ဆိုပေမဲ့လို့ခေါ်လို့ရောက်လာတာလားမခေါ်ပဲနဲ့ရောက်လာတာလားဘယ်မိဘဖေကမှမခေါ်ဘူးဒီသားတွေဒီသမီးတွေတို့အိမ်လာခဲ့ပါငါဝမ်းထဲမှာလာပြီးတော့ဖြစ်လဲပါလို့ဘယ်မိဘဖေကမှမခေါ်ပဲရောက်လာတဲ့ဧည့်သည်တွေဘာဧည့်သည်တွေကိုယ်အိမ်မှာမခေါ်ပဲနဲ့ရောက်လာတဲ့ဧည့်သည်ကိုဧည့်ကောင်းလို့ပြောလားဧည့်ဆိုးလို့ပြောလားဟုတ်တယ်ဧည့်ဆိုးမလီခေါ်လည်းမခေါ်ပဲနဲ့လိုက်မသိလားနော်ဧည့်ဆိုးအဲ့တော့လူပြေလာတဲ့ဧည့်သည်လို့ဆိုတာတောင်မှခေါ်လို့လာတာလားမခေါ်ပဲနဲ့လာတာလားဧည့်ကောင်းလားဧည့်ဆိုးလားဧည့်ဆိုးတွေအချိန်တန်တော့အမေမိဘဇုံကံပြီးတော့ထွက်သွားကြအဲ့တော့မခေါ်ပဲသာဤလူရွာရောက်ကလာခဲ့တာမနှင်ပဲသွားကံတရားစီစားရာသို့သာမခေါ်ပဲရောက်လာတဲ့ဧည့်သည်တနေ့မနှင်ပဲနဲ့ပြန်ရမယ်မနှင်ပဲနဲ့ဘာလို့ရမယ်အမေဖေကလည်းနှင်ထုတ်တာမဟုတ်သားသမီးတွေကလည်းနှင်ထုတ်တာမဟုတ်ဆွေမျိုးတွေကလည်းနှင်ထုတ်တာမဟုတ်ကိုယ့်ရဲ့ကံအားလျော်စွာရောက်ရှိလာပြီးတော့ကိုယ်ကံအားလျော်စွာပြန်ကြရမှာဒါကြောင့်တတိထားတို့သိမကြဘူးလို့တွေးထားတာအကောင်းဆုံးပဲเนาะ